အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိ Europe, bush, ုဆိုပါရစေ။ချန်ပီယံပြိုင်ပွဲတက်နေပြီလာပါ။ပေါ်တူဂီကတော့ဟိုတစ်နေ့တုန်းကジョアカンセロဘို့လေးジョアカンセロကပြောတာဗောလေကျွန်တော်ယူရိုပြိုင်ပွဲမှာပေါ်တူဂီဟာဂျီခရစ္စတီယာနိုရော်နယ်ဒိုကိုလုံးလုံးဂျီမိခူထားတာမဟုတ်တော့ဘူးဗောလေ။ဒါမိတော့မိခူမယ်။ဒါပေမဲ့အရင်လို100%ဒါရော်နယ်ဒိုတယောက်လုံးကိုမိခူတဲ့ပုံစံမဟုတ်ဘဲရော်နယ်ဒိုရဲ့မိခုံမှုကိုရှော့ချပြီးတော့ပေါ်တူဂီရဲ့အသိင်ကို ပြေလေတော့မယ်ဆိုပြီးတော့ तू က cancel လိုကပြိုးခဲ့တယ်ဒါတော့သူရဲ့မှတ်ချက်ပေါ့လေဒါမဲ့အခုခရစ်စတီယန်လိုမပါသေးနဲ့အခုပေါ်တူဂီအသင်းကဒါခြေစမ်းပွဲကစားတာပေါ့လေအဲ့ခြေစမ်းပွဲကစားတဲ့အချိန်မှာပေါ်တူဂီအသင်းကထုံးစံတိုင်းပေါ့လေပေါ်တူဂီနိုင်ပွဲရသွားတယ်ဆွီဒင်ကိုသူတို့နိုင်တာနိုင်မဲ့နိုင်တယ်လေဆွီဒင်ကတကယ့်ကို quality ပဲဘာလို့လဲဆိုတော့ကျွန်တော်တို့အဲ့ line ရထွက်လာတဲ့အချိန်မှာဆွီဒင်ရဲ့တိုက်စစ်ကတော်တော်ကောင်းနေဗျတိုက်စစ်မှာအခု Sporting Lisbon မှာ Premier League club တွေတော်တော်များများလိုက်နေတယ်ဒီ Vitro Yokohama ဒီကစားမရတာတိကျတယ်နေစူတီပေပို့ကီလီမကူရီအများကြီးသွေးနေတယ်။နောက်ဒီတိုက်စစ်ပိုင်းမှာဘေဘချက်မအန်တိုနီအီလန်ကာရှိတယ်အာလဆနာအီဆက်ရှိတယ်ညာတောင်းဘန်မှာခေါ်လစက်စကီရှိတယ်။တကယ်ကောင်းတဲ့ကစားမားတွေပါတယ်ခန်စစ်မှာဗီတီလင်ဒလိုပါတယ်။တော့ကိုဒမကအရင်လုံးကအေဗဒန်နဲ့ဗီလာကိုဒမဒီအိုဆင်ပေါ့လေ။ဒါသူတို့မှာ တားပါလေနောက်ယူကာဆေကအမ်မရီကရက်အပါဝင်တော်တော်ကွေါ်အလတီကစားမတွေပြီးတော့ဒီလက်ရှိမှာဒီမေဂျာလိဂ်ကိုတွားကစားနေတဲ့ဖို့စ်ဘတ်နေတကယ်ကွေါ်အလတီအသိမ်းပေအဲ့ဒါကိုပေါ်တူဂီကလုံးဝလော်လွယ်ကူကူနဲ့ဂိုးပြတ်ကိုတိတ်သွားတာဂိုးပြတ်တိတ်သွားတာပေါ်တူဂီကအခုဝိုင်းရင်ဒီရော်ဘတ်တိုမာတီနက်စ်ကသူ့ရဲ့အတင်ကိုဝိုင်းရင်ဂိုးသမား rui patricio go toum ပြီးတော့မှာ san napa ma fappi ne ruvin diaz သုံးတယ်ဘေဘချန်ကတော့ nuno mantas ကို <th> ပြီးတော့ညာတောက်ဘက်မှာ semiro ကို <th> ပြီးတော့ क्व င်းလေကမတိယ nunes jro palinha နဲ့ bruno fernandes တိုက်စစ်မှာတော့ bernardo silva goncelo ramos နဲ့ rafiel leao <th> တယ်ဒီနေရာမှာပေါ်တူဂီအသင်းကအခုလက်ရှိမှာပို့လေဒါဒီလက်ရှိဒီလူစဉ်ကတော့တော်တော်လေးကောင်းနေတစ်ခုပဲဒီတကယ်ယူရိုရောက်တဲ့အခါမှာသူတို့က ဒီကိုယ်လေတယောက် <th> ထားပြီးတော့ဘรูနိုနဲ့ဘန်နာဒိုကိုကိုယ်လေမှာထားပြီးတော့ဖိုလင်ညာတယောက်ထဲသွားတာဒါပေမဲ့မဟုတ်ရှင်ပို့ပြီးတော့ဒက်ဖန်ဆစ်ဆန်တဲ့ဒီအဲဒက်ဖန်ဆစ်နှစ်ယောက်ကိုတွယ်မှာအားကစားဝင်စားစရာတကယ်လို့ဘန်နာဒိုဆီလ်ပါကိုနောက်ပို့လိုက်ရင်တိုက်စစ်မှာ option 3ယောက်ရှိမိ ဒါပေမဲ့အခုဒီနေ့ကစားတာကွန်ဆာလိုရာမို့စ်ကဘန်နတိုဆီလ်ဘာရေဒါကွန်ချေလိုဒီရာဖေးလေယိုရေထားတယ်ခရစ္စတီယာနိုရေလို့မပาวဘူးဗောလေဒါမီဒီယာတွေမှာတော့ရော်နယ်ဒိုမလိုအပ်ဘူးလို့ပြောပေမဲ့ကျွန်တော်တို့မထေဘူးရော်နယ်ဒိုလိုတယ်ဘာလို့ဆိုတော့ဥမာထားပါတော့ပေါ်တူဂီကဥယောပတ်ထိန်းတန်းကလပ်ဒေးတေးတေးနဲ့ဥယောပတ်ထိသိအသေးသေးနဲ့နော့ကောက်စိတ်မှာတွေ့တဲ့အခါလေးအချိန်မှာအာဒီတေးရေရော်နယ်ဒိုမပาวထိတ်ကြောက်စရာမရှိဘူးဆိုလေပုံစံမျိုးဖြစ်သွားမှာရော်နယ်ဒိုက60 70လောက်အထိလိုတယ် အဲ့န ma ောက်ပိုင်းမှာပေါ်တူဂီကလူတွေပြောင်းတင်တယ်ဒီပွဲမှာဆိုရင်24မိနစ်မှာရာဖေးလေယိုကိုသွင်းတယ်နောက်မာတီယက်နူနက်ပြီးရင်ဘရူနိုဖာနန်တက်စ်ပြီးတော့မှအခုလူစားဝင်လာတဲ့တေကဟိုဒီဘရာမာဆိုတဲ့ကစားမပေါ်လေအဲ့ကစားမဆိုရင်ဒုတိယပိုင်းမှာဒီရာဖေးလေယိုနေမှာဝင်လာတဲ့ဒီကစားမကတကူးထပ်သွင်းပြီးတော့ဒါ67မိနစ်မှာဒီခွန်ဂျယ်လိုဝါမို့စ်သွင်းတယ်အဲ့ဝါမို့စ်မသွင်းခင်လေးမှာဒီ Jokeres ကတကူးပြန်ခြေတယ်ပြီးတော့มา Ramo twin နဲ့အဲ့မှာ51ဖြစ်ပြ so, ီးတော့ဘာပွဲပီးကန်ဒီမှာ Nelson တကူး twin တယ်ဆိုတော့ပေါ်တူဂီရဲ့လက်ရှိလူစင်းနဲ့ကြီးလို့ရှင်ကျွန်တော်ထင်တော့ ပေါ်တူဂီကရော်နယ်ဒိုကိုလိုအပ်နေသေးတယ်ဒါအခုဒီခြေစမ်းပွဲဖြစ်လို့ကျွန်တော်ပြောဖို့တော့ခက်တယ် competitive game နေတော့မတူဘူး boleh ခြေစမ်းပွဲကဒါပေမဲ့ခရစ္စတီယာနိုရော်နယ်ဒိုရဲ့အရှိဟွာရဲ့ရော်နယ်ဒိုရဲ့အနေထားပေါ့လေဘယ်လိုပေါ်တူဂီကကျွန်တော်အမြင်တော့ဒီလက်ရှိဒီအသင်းကအကောင်းဆုံးအသင်းလို့လည်းပြောလို့ရသလိုနောက်ယူရိုပြိုင်ပွဲရောက်တဲ့အခါဖက်ပီကိုအောက်ပြီးတော့အန်တိုနီဆီဘာနဲ့ရူဘင်ဒီအက်စ်လက်ဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့အခုလောလောဆယ်မှာဂိုးသမားကတော့တေးတာနဲ့ဒီဟုကူကူစတာပဲဖမ်းမှာတကယ်ယူရိုရောက်လို့ရှိရင်ပြီးရင် right back မှာ ကင်ဆယ်လို ਨੇ ဒီဘယ်လိုပြောမလဲဆိုတော့ဓာလိုနှစ်ယောက်ထည့်ရတစ်ယောက်ကင်ဆယ်လိုကတော့အတွေ့အကြုံပိုကောင်းတာပေါ့လေဓာလိုကလည်းတော်တော်လေးကောင်းနေဓာလိုနဲ့ကင်ဆယ်လိုဖြစ်မယ် left back မှာဒီ repatri ဒီ nunu mantas ရှိမယ်ပြီးရင် rafai guarero ရှိမယ်လူအိုက်ရေကင်ဆယ်လို ਨੇ ဓာလိုကိုဘယ်ညာ switch လုပ်လို့ရတယ်ဓာလိုညာကင်ဆယ်လိုဘယ်ထားလို့လည်းရတယ်ွင်းလေကတော့ joao folhenha ကတိကျပေါ် defensive ဖြစ်တော့ nunu ဒီ ruben neves ကနေရာပျောက်သွားပြီးအဲ့ဒါကို bruno ਨੇ နောက်တစ်ယောက်က ဘနာရူစင်းတွဲမလာအဲ့ဒါကပေါ်တူဂီအတက်ကေအရင်ဆန်သွားမယ်ဘနာရူစင်းမတွဲဘူးဒက်ဖန်ဆစ်ရှိတ်တယောက်ထက်ထဲပဲဆိုဝီလီယံကာဗေယိုတို့ဒါနီလိုရူလဲရှိတယ်ပြီးတော့မှတိုက်စစ်ကတော့ဒါဘယ်လိုပြောမလဲဘနာရူနောက်ပုတ်လိုက်လို့ရှိရင်တောင်မှာမှာရူဖေးလေယောနဲ့ဒီဘက်ခြမ်းကဂျိုတာလဲကစားလို့ရတယ်ဒီဂျော့ဖဲလီလဲကစားလို့ရတယ်ပြီးခရစ္စတီယာနိုနဲ့တို့အထောင်ထားလို့ရတယ်ဆိုတော့ပေါ်တူဂီမှာအော်ပရှင်တွေအများကြီးရှိတယ်အော်ပရှင်တွေအများကြီးရှိတယ်ဒါကယ်ဆယ်လို့ပြောသလိုမျိုးရော်နယ်ဒိုကိုမလိုတော့ဘူးဒါတော့မဟုတ်ဘူးလူအပ်မှာပါ ဒါပေမဲ့သူအရင်လို100% so, လိုတာထက်ဆိုင်ဒါ60 70ရာခိုင်နှုန်း70မိနစ်70လောက်တိရိုနာတိုကိုလိုအပ်နေမှာပဲဆိုတော့ပေါ်တူဂီကအခုယူရိုမတိုင်ခင်မှာအခုစွီဂျင်ကို9 goal 9နဲ့နိုင်ပြီးတော့နောက်ထပ် performance ကောင်းတဲ့နီပြရော်ဘတ်တူမာတီနက်စ်က9 point ရအောင်ပြိုင်နိုင်ပွဲဆက်နေပြီးဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်